မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာတွေကဘာလို့လဲ။မြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖျက်ချထားပြီးအမှတ်အသားလုပ်လို့ရှိပါတယ်။တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းကြက်ချေခတ်ပုံစံတွေကသတိပေးအမှတ်အသားတွေဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိတ်ဆန်တွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကသတိပေးသဲလွန်စားပြီးဖြစ်ပါတယ်ဒါကြီးကိုဆက်ကြီးကောက်ခိချနေတဲ့ခွေးတို့တော့နိုင်နေမှာပါ120ဘုံဒီလုံးနဲ့ကျွန်တော်တို့တော့ကြည့်မှာပါခွေးစကိုင်းနိုင်ဝက်လက်မြို့နယ်စကိုင်းရွှေဘူကားလန်ဘော်ကရွာသားကြီးကြေးရွာထဲစီးနင်းထိုင်ချနေတဲ့စုပ်စုကိုမနေ့ကဖက်ဒရယ်ဝင်းဒရုန်းလက်လုတ်ဒရုန်းတွေနဲ့ဘုံတို့တိုက်ခိုက်ခဲ့ရာစုပ်စုနေထိုင်တဲ့တိုက်အိမ်ပြိုကျပြီးအထိအခိုက်ရှိနိုင်တယ်လို့ဒေသခံတော်လန်ရေးတက်ကြားညီနောင်အဖွဲ့ကပြောပါတယ်ABD ရဲ့မနေ့ကမနေ့9နာရီကစပြီးရွာသားကြီးကြေးရွာတဲ့စီးနှင်းထိုင်ချနေတဲ့စုပ်စုကိုဒေသခံတော်လန်ရေးတပ်တွေစုပေါင်းကဒရုန်းနဲ့တိုက်ခိုက်ခဲ့ပြီးစုပ်စုနေထိုင်တဲ့တိုက်အိမ်ပြိုကျသွားတယ်လို့ကြားညီနောင်အဖွဲ့ကောင်းဆောင်ကိုရန်ကြီးကပြောပါတယ်။မနေ့ကမရှင်လေးကြောင်းဆိုကျွန်တော်ရွာသားကြီးကိုဝရမ်းမြို့နဲ့ရွာသားကြီးပေါ့ဗျာ။ရွာသားကြီးကိုဘုံသီး10လုံးကျဲချတယ်။ဘုံသီး10လုံးကျဲချတဲ့အတွက်ဟွာကျွန်တော်ပြောမှဆိုရင်ဟွာ4လိုင်းတိုက်ပေါ့4လိုင်းတိုက်ကျဲတူကြတော့ပြူသွားတာတိုက်ကလမ်းတော့ရတားကြီးလမ်းတော့အတိုက်ပေါ့ရအနည်းကကျွန်တော်9နာရီခွဲကလေးဆရာညတိပဲဆက်တဲ့အချိန်နေရာကျွန်တော်ပြရမယ်အဲ့ရဲတွေကသူတို့ဟာစိတ်ပြက်နေပြီစိတ်ပြက်နေပြီအလင်းဝင်မဲ့သဘောရှိတယ်အဲ့အဓိကမှာရတားကြီးမှာထိုင်ရတာခွေးကိုးကောင်ရှိတယ်စစ်ခွေးလေစစ်ခွေးကိုးကောင်ကဒါလမ်းနဲ့ကြရင်သူတို့ဘာကုန်ချမှာရှိတာစုစုပေါင်း28ကောင်ရှိတာကျွန်တော်တို့ဒါ9လုံးမြောက်ဖြစ်ပါတယ်မနေ့ကမနက်9နာရီကနေညပိုင်းအထိဒရုန်းနဲ့ဘုံတူတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်အုပ်စုအထိခိုက်အခြေအနေကိုတော့အသေးစိတ်မသိရသေးပဲစစ်အုပ်စုဘက်ကလည်းလက်နက်ကြီးနဲ့အချက်ရည်အနှဲငယ်ပြန်လည်ပစ်ခတ်မှုရှိခဲ့တယ်လို့ဆိုပါရယ်အဲ့ဒီတိုက်ခိုက်မှုကို Tiger Brother RPG ရဲ့ Ngwe Town Revolution Forces တွေ့မရှောင်း Buffalo Soldier H4 RPG ရဲ့ရွာသားကြီးတိုက်နယ်ဘက်ကပါအဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့ဆိုပါရယ်စောစုဟာရွှေဘုံမန္တလေးလမ်းပေါ်ကစီကားတဲ့လမ်းဆောင်ရွာကြီးဖြစ်တဲ့ရွာသားကြီးကြေးရွာတဲ့လွန်ခဲ့တဲ့တနှစ်ကျော်ကတည်းကဒေသခံပြည်သူတွေကိုရံပြုံမောင်းထုတ်ပြီးနောက်စီးနင်းအထိုင်တက်ဆွဲနေကနေတာလို့ဒေသခံတွေကပြောပါရယ်လက်ရှိမှာရွာသားကြီးရွာတဲ့စောစုလက်နက်ကိုင်စစ်သား9ယောက်နဲ့ရဲ16ယောက်စုစုပေါင်း28ယောက်ရှိနေပြီးကြေးရွာအတွင်းထင်တိုင်းကျဲဖောက်ထွင်းလူရဲတောင်းကျမ်းနေတာလို့ဆိုပါရယ်